Thank you, Mahira. Tap video, nebi lai ba. Sorry. Kita mula mata leh soi na, bespe na biasa bilai ba. Thank you, Mahira. Tip kini kau nak bilai ba? Tef. Tiada tip siapa kau mame. Ada tip ni kau tenai bilai ba? Kata Luti, satu. Wei, tap dulu nih belai ba, tap. Kita masih ada tap kena web dulu belai ba. Pian tap dia kau tengok bilai bah tap. Tiup mahir dia tap kini ni bilau bilai jawab ni. Thank you.
क्यों माहिदा आज ले गो फिर भी पोने ने जने बामे फिर ना माले ने जब ना बिरे आज लाइन तो दिले ने गो सॉरी दिले ने गो रहने सुनी ने सुनी ना क्यों माहिदा शिप की ने गो ने पिया भी बारे फिर जो ले ने जा सुनाई बाबी साये पे आज टाइट तो ने ने मार कसर से चलाई बा फिर ना माले में ဒီစားလေးကိုရွှေရှင်နေဆင်သားဆက်လက်ရှင်အတွင်းနဲ့ဆက်လက်ပြီးပြီးထရှင်နေနေရာလေးမှာရှုထပ်ပြီးရပါတယ်။ဒီကောင်းလေးကိုနည်းနည်းရှင်းပြလိုက်ပါ။ဒီနေ့မှာဆက်ပြလိုက်ပါပြီးဒီစားလေးကိုလည်းနည်းနည်းရွှေရှင်နေဆင်ဆက်လက်ရှင်အတွင်းနဲ့ဆက်လက်ပြီးပြီးထရှင်နေနေရာလေးမှာရှုထပ်ပြီးရပါတယ်။ ကိုမရှိတဲ့ကိဘမရှိတဲ့ရှစ်ကီလိုပြပြီးအောင်နေနဲ့ဆက်လိုက်ပါဒီနေ့မှာတက်လိုက်ပါပြင်နမှာဂွန်းတကွန်းစမှာဖြစ်တဲ့အတိုင်းတကန်တော့နေမှာမောက်ဖြစ်ပြီးဂွန်းတကွန်းစပြလိုက်ပါပြင်းစုံကနေနဲ့ရှင်ပြလိုက်ပါဒီမှာဇွန်အောက်စပြီးပါတယ်ဇွန်အောက်ကကလေးတစ်ချက် ပြပြပါတယ်ဒါဒီမှာဇွန်နေနဲ့ရှင်းတော့ပြပါတယ်ရှင်းနေဆိုရင်ကီးဘုတ်မှာရှိတဲ့အတက်ကီးတွေကိုပြပြီးတိုင်းနေနေရာလေးမှာရှင်းတော့ပြရပါတယ်ဒီကနေ့ကအပေါ်နေတင်နေဆိုင်တာဆက်လက်ရှင်အတွင်းနဲ့ဆက်လက်ပြပြီးဒီမှာကီးဘုတ်မှာရှိတဲ့အဲနေနဲ့အပေါ်နေတင်ပြရပါတယ် ဒီ fan တွေကနားရှင်နေဆိုရင်တော့ fan ဖိုင်တွေမှာရှိတဲ့ shift a keyboard ကဆိုရင် shift ရဲ့ counter ရဲ့ s ကိုနေပြရပါတယ်ပြီးနေနေမှာသင်္မင်းနေရာကိုရွတ်ပြရပါတယ် desktop မှာသင်္မင်းဖြစ်တဲ့ desktop fan တွေမှာနှစ်တဲ့အမင်ကိုရွတ်ပြရပါတယ်အဲဒီမှာ cv font b ရိုက်လိုက်ပါ cv font cv font in ပြန်မှာပြန်မှာစစ်အားတက်မှာလာပပ္လီကေးရှင်းပုံစံနဲ့ပဲတင်လိုက်ပါဆစ်နေပြလိုက်ပါအဲဒီဒီမှာဝတ်တင်ပြတော့ပါပြီဒါဆိုဒီလိုမျိုးစပီဖုန်းတွေတည်းပြောင်းပြနေမလို့မြင်နေပါတယ်ညွှန်ရည်ဒီသင်ခန်းစာကိုကျန်တဲ့တဲ့တွေဆိုရင်တော့လမ်းအရှေ့ရလေးဖြစ်အပေးကပေါင်းတော့ကြည့်ရှုပြီးတဲ့အတက်လေးအားလုံးကိုကြည့်တင်ပါတယ်